YouTuber တွေကကင်မရာထောင်ပြီးပါဇက်ထဲလာတဲ့အကောင်ထိုင်ပြောတယ်ထင်နေတာလားထင်နေတာမဟုတ်အဲ့လိုထင်တဲ့လူတွေရှိတယ်ကျွန်တော်လည်းအရင်အဲ့လိုထင်ခဲ့တာပဲကိုတိုင်းဗီဒီယိုဖန်တီးမှတိလာတာက audio record လုပ်မှု mic ဖွင့်လိုက်တယ်ဘာပြောရမှန်းမသိတော့မသိရတဲ့အချက်ကကျွန်တော်တို့ကဘာ script မှမရေးပဲကင်မရာရှေ့သွားပြီးတော့ဘာပြောမှာတော့နောက်တစ်ချက်ကတက်စား YouTuber တွေကသူများတွေရဲ့ဗီဒီယိုကြည့်ပြီးတော့ demotivate ဖြစ်ကြတယ်သူတို့ဗီဒီယိုကကြည့်ရတာမိုက်လိုက်တာသူတို့ကအကုန်လုံးကိုတီးနေတယ်သူတို့လိုဗီဒီယိုဖန်တီးချင်တာဒါပေမဲ့ငါကသူတို့လောက်မတော်ဘူးမသိဘူးမတတ်ဘူးဆိုပြီးတော့ကိုယ့်ကို level တစ်ခုရဲ့အောက်ဆွဲချလိုက်တယ်အလျှော့ပေးလိုက်ကြတယ်ဒီတက်စား YouTuber တွေထဲမှာကျွန်တော်ကိုယ်တိုင်လည်းပါတယ်ဒါပေမဲ့ကျွန်တော်ဗီဒီယိုတွေကိုတွားကြည့်လိုက်ကျွန်တော်ဗီဒီယိုမှာဒါမျိုး info တွေပါလိမ့်မယ်ဆိုပြီးတော့စဉ်းစားမိပုံမှာတော့မဟုတ်ဘူး so ကျွန်တော် script ဘယ်လိုရေးလဲ research ဘယ်လိုလုပ်လဲဆိုတာတွေကိုတခြားချန်ခဲ့ပြီးနေတူတယ်ကျွန်တော် storytelling နဲ့ script ကိုဘယ်လိုပေါင်းလဲဒီအချက်တွေကိုကျွန်တော် step by step ဒီဗီဒီယိုမှာရှင်းပြပေးပါမယ်script ဘယ်လိုရေးလဲမစခင်ကျွန်တော်တို့က script ဘယ်နှမျိုးရှိလဲဆိုတာကိုအရင်သိထားရမယ်ပုံမှန်အားဖြင့် YouTuber တွေကဗီဒီယိုဖန်တီးတဲ့အချိန်ဒီ script နှမျိုးအသုံးပြုကြတယ်ဒီ bullet point script ကို technology channel တွေ education channel တွေမှာအသုံးပြုကြတယ်ဒီ script ရေးနေမှာဗီဒီယိုရဲ့အဓိကအချက်တွေကိုပဲရေးပြီးတော့ဗီဒီယိုရိုက်တဲ့အချိန်ဒါမှမဟုတ် audio record လုပ်တဲ့အချိန် bullet point ကိုကြည့်ပြီးတော့အသေးစိတ်ထိုင်ပြောကြတယ်ကိုပြောမယ့်အကြောင်းအရာတွေကိုကတိတိကျကျသိတယ် script အရှည်ကြီးတွေစာပတ်အရှည်ကြီးတွေရေးမှုပြန်နေဆိုရင်တော့ဒီ bullet point script ရေးတာအဆင်ပြေပါတယ်ဒါပေမဲ့ကိုက beginner ခဏပြောခဲ့သလိုပဲ bullet point script ရေးပြီးတော့ဗီဒီယိုရိုက်မှုကင်မရာရှေ့ရောက်သွားတယ်ဘာပြောရမှန်းမသိတော့ဘူး audio record လုပ်ပြီးတော့ဗီဒီယိုအတက်တဲ့အပိုင်းကိုရောက်သွားတယ်ပဲထားပါကိုကငါဒီနေရာမှာဒါမျိုးပြောလိုက်ရင်ကောင်းတာလုပ်လိုက်ရင်ကောင်းတာအဲ့လိုမဖြစ်အောင် wall to wall script ရေးတာ beginner တွေတွက်ဖို့အဆင်ပြေပါတယ်ဒီ script ရေးနေမှာကျတော့ကျွန်တော်တို့က script အသေးစိတ်ကိုထိုင်ရေးရမှာဥပမာအနေနဲ့ကိုကဘာအကြောင်းအရာပြောမလဲမစားခင်အချက်တွေရဲ့ point တွေကိုရေးမယ်bullet point ကိုရေးမယ်ပြီးရင်ကျွန်တော်တို့ပြောချင်တဲ့အကြောင်းအရာတွေကိုရေးမယ်ဥပမာကိုကဘာအကြောင်းအရာပြောမလဲဆိုတဲ့အချက်တွေကိုရေးမယ်ပြီးရင်ကျွန်တော်တို့ကဘယ်နေရာမှာဘယ်လေယူလေသိမ်းနဲ့ပြောမလဲဒီအသက်ကိုဒီနေရာမှာထည့်ပြီးတော့ဒါမျိုးပြောမယ်ဆိုတာတွေပြောရမယ်ဆိုရင်တော့ကျွန်တော်တို့ကအချက်လက်တိတိကျကျထိုင်ရေးတာပေါ့ဒါမျိုး script ရေးတာကိုအတွက်အများကြီးအကျိုးရှိတယ်အသက်လောက်တဲ့အချိန်တွေမှာအချိန်ဆက်ဖြစ်မယ် audio record လောက်တဲ့အချိန်လည်းအချိန်အများကြီးပေးစရာမလိုတော့ script ရေးတာတော့ဟုတ်ပြီအဲ script မှာရေးရမယ့်အချက်တွေကျတော့ဘယ်ကသွားရှာမလဲကျွန်တော်က how to grow hair ဆိုတဲ့ topic နဲ့ဆိုင်တဲ့ဗီဒီယိုတစ်ပုဒ်လုပ်ချင်တယ်ကျွန်တော်ကအဲ့ topic နဲ့ဆိုင်တဲ့အချက်လက်တွေအကြောင်းအရာတွေကိုဘာမှမသိဘူးဆိုရင် research စလုပ်ရတော့မယ် research လုပ်တဲ့အချိန်ကျွန်တော်အဓိကသုံးတာတော့ကျွန်တော်တို့က ChatGPT မှာတွားပြီးတော့ I am making a YouTube video on this topic how to grow hair ဘာညာရေးပြီးတော့ပို့လိုက်မယ် ChatGPT ကပို့ပေးလာတဲ့ point အကြောင်းတွေ Google မှာတွားပြီးတော့ like ရှာမယ် research လိုက်လုပ်မယ်ဒီအချက်တွေကိုတခြား YouTuber တွေဘယ်လိုရှင်းပြလဲဆိုတာတွေ like ရှာမယ် like ပြီးတော့ copy မယ်ကိုကဗီဒီယိုတစ်ပုဒ်ကြည့်ပြီးတော့အဲ့ဗီဒီယိုအတိုင်း like ပြီးတော့ regret လုပ်တာကို copy လုပ်တာလို့ခေါ်ပြီးတော့ဟိုဗီဒီယိုရဲ့ info နည်းနည်း like ဆိုဒီဗီဒီယိုရဲ့ info နည်းနည်း like ဆိုဟိုနားရှာဒီနားရှာလုပ်တာကို research လုပ်တာလို့ခေါ်တယ်တချို့ကဒီအချက်ကိုမသိပဲဇော့ခိုးချရဲဆိုတာကြီးပဲ script ဘယ်လိုရေးရလဲ research ဘယ်လိုလုပ်ရလဲဆိုတာတွေသိပြီဒါပေမဲ့တခုခုလိုနေတယ်လို့ပဲကျောင်းပိတ်ရက်မှာကျွန်တော်တို့တငယ်ချင်းတွေဆိုပြီးတော့တောင်ကြီးကနေရန်ကုန်အလဲတွားခဲ့ကြတယ်တငယ်ချင်းတွေပဲဆိုပေမဲ့ကျွန်တော်ဦးလေးနဲ့ကျွန်တော်ညီမကိုတူတူလိုက်လာတာပေါ့ခရီးဆက်ရင်နဲ့တဖြည်းဖြည်းမောင်စားပြုတ်လာတယ်ကျွန်တော်လည်းခရီးပန်းလို့အပြင်ဘက်ရှုခင်ကြည့်ရတဲ့အိပ်ပျော်ခါနီးလေးမှာကားစီယာကားပရဲကိုစောင်းအုပ်လိုက်လို့ကျွန်တော်လန့်ပြီးတော့နိုးလာခဲ့တယ်ကျွန်တော်တို့စီးလာတဲ့ကားရှစ်ကားဝင်တိုက်လိုက်လို့ကားကြောက်ထဲကိုကျသွားတာဗျဒီ story ကိုပဲကျွန်တော်တို့တွေကျောင်းပိတ်ရက်တောင်ကြီးကနေရန်ကုန်သွားလေတဲ့အချိန်ရန်တိုင်းမှုဖြစ်ခဲ့တယ်ကျွန်တော်တို့ကရှစ်ကားကိုတိုက်လိုက်တာကားကြောက်ထဲကိုကျသွားတယ်ဗီဒီယိုနှစ်ခုလုံးမှာပြောချင်တဲ့အကြောင်းအရာတစ်ခုတည်းပဲဒါပေမဲ့ဒီ storytelling technique သုံးထားတဲ့ဗီဒီယိုကြည့်တဲ့အချိန်မှာရှေ့မှာဘာဖြစ်မလဲရှေ့မှာဘာဖြစ်မလဲဆိုတဲ့အသွေးနဲ့ viewer တွေရဲ့ brain မှာ excitement generate လုပ်ပေးလိုက်တယ်အဲ့ဒါကို story လို့ခေါ်တယ်ရုပ်ရှင်တစ်ပုဒ်ကိုတစ်ခါကြည့်လိုက်တာနဲ့အကုန်မှတ်မိနေတာမျိုးတချို့ YouTuber တွေရဲ့ဗီဒီယိုတွားကြည့်ပြီးတဲ့အချိန်သူတို့အတန်အားနားထဲဆွဲနေတာမျိုးအဲ့လိုဖြစ်ရတဲ့အကြောင်းကတော့သူတို့ရဲ့ကိုယ့်ရဲ့ storytelling skill လို့ next level ယူသွားချင်တော့ဒီအချက်တွေကိုသိထားရမယ်ကိုယ့် story က emotional ဖြစ်နေရမယ် engaging ဖြစ်နေရမယ် memorable ဖြစ်နေရမယ်ဒါတွေသိထားရုံနဲ့လဲ story ကောင်းတစ်ပုဒ်မထွက်လာဘူးကျွန်တော်တို့ story ဒါမှမဟုတ် video ကဒါမျိုးပုံစံဖြစ်နေရမယ်ဒါမျိုးပုံစံဖြစ်နေလို့မရဘူးဒါမျိုးပုံစံတော့ပြောလိုက်ပြီဒါပေမဲ့ဒါကဘာလဲ
ဥပမာအနေနဲ့ကျွန်တော်ဗီဒီယိုတာအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးမှာတော့ YouTube ဗီဒီယိုအတွက် script ဘယ်လိုရေးရလဲဆိုတာပဲဖြစ်ပါတယ် script ဘယ်လိုရေးရလဲဆိုတော့ YouTube မှာ script ရေးနေရနှမျိုးရှိပါတယ်ဘာတွေလဲဆိုရင်ဒါကဒီပထမပုံအတိုင်း script ရေးပြတာကိုဗီဒီယိုမှာ excitement တွေ emotion တွေမပါဘူးဆိုရင်တော့ဒီလောက်ဆိုနားလည်မယ်ထင်တယ်ကျွန်တော်လည်းရင်အား script ကို app ပုံစံပဲရေးတယ်ပြီးရင်အတန်သွင်းတယ် edit လုပ်တယ်တင်လိုက်တယ်အခု app ဗီဒီယိုတွေတွားကြည့်ရင်အလိုရည်ချမ်းလာတယ်အဲ့ချိန်တော့ကတော့ app ဗီဒီယိုတွေကကြည့်ရတာစောင့်ရမ်းမိုက်တယ်ငါလို script ရေးတတ်တဲ့လူမရှိဘူးငါဒီတာအတော်ဆုံးအဲ့လိုအသွေးတွေဝင်နေအဲ့လိုအသွေးအားကျွန်တော်တယောက်တည်းမဟုတ်လူတိုင်းဒီပါအဲ့လိုအသွေးဝင်နေကိုလှုပ်ထားတဲ့အရာတွေကဒါအကောင်းဆုံးကိုလှုပ်ထားတဲ့ဗီဒီယိုကဒါအကောင်းဆုံးလို့ထင်ကြတယ်ကိုကအဲ့အရာတွေပေါ်မှာအသွေးကြုံတွေပိုရှိလာတယ်အဲ့အကြောင်းတွေကိုပိုတိပိုနားလည်သွားတဲ့အချိန်မှာတော့ကျွန်တော်တို့အရင်ကကောင်းကားပါတယ်ဆိုတဲ့ဗီဒီယိုတွားကြည့်ရင်ကျွန်တော်တို့အတွက်အဲ့ဗီဒီယိုကကြည့်ရတာအရင်အားလို့ကောင်းမနေတော့ဘူး psychology မှာတော့ဒါကို Dunning-Kruger follow ခေါ်တယ်story တပုတ်ဖန်တီးရင်ဒါမျိုးတွားလို့မရဘူးဆိုတာတော့ရှေ့မှာပြောလိုက်ပြီဒါမျိုးပုံစံကြတော့ဘယ်လိုတွားမလဲ hook viewer to use psychology YouTube blog ကတည်းကစောင့်ဝင်တဲ့အချိန်ကျွန်တော်တရားမအောင်လုပ်ခဲ့တယ်ကျွန်တော်တင်မဟုတ်ဘူး YouTuber တော်တော်များများလဲဒီအချက်ကိုခုထိလုပ်နေကြတယ်ကို contact ဒါမှမဟုတ်ဗီဒီယိုအတွက် script မရေးပဲပါဇက်ထဲလာရင်လာတဲ့ထိုင်ပြောနေတာမျိုးအရှိတိုင်းပြောသွားတာမျိုးဒါမှမဟုတ်ဗီဒီယိုတစ်ခုလုံးစာဖတ်တယ်လို့ပြီးသွားတာမျိုးဒီနေရာမှာကျွန်တော်တို့တက်စား YouTuber တွေမှာတက်တဲ့အချက်တွေကိုကျွန်တော်ထောက်ပြလိုက်တယ် YouTuber တွေကကင်မရာထောင်ပြီးပါဇက်ထဲလာတဲ့အောင်ထိုင်ပြောတယ်ထင်နေတာလားထင်နေတာမဟုတ်ဘူးအဲ့လိုထင်တဲ့လူတွေရှိတယ်ကျွန်တော်လည်းရင်အဲ့လိုထင်ခဲ့တာပဲကိုတိုင်းဗီဒီယိုဖန်တီးမှသိလာတာက audio record လုပ်မှု mic ဖွင့်လိုက်တယ်ဘာပြောရမှန်းမသိရတဲ့အချက်ကကျွန်တော်တို့ကဘာ script မှမရေးပဲကင်မရာရှေ့သွားပြီးတော့ဘာပြောမှာလဲscript မရေးတဲ့ရင်ဘာမှလုပ်လို့မရအောင်ဆိုတဲ့အချက်ကိုရှောင်းအောင်ပြလိုက်တယ်တက်စား YouTuber တွေကသူများတွေရဲ့ဗီဒီယိုကြည့်ပြီးတော့ဒီ motivate ဖြစ်ကြတယ်သူတို့ဗီဒီယိုကကြည့်ရတာမိုက်လိုက်တာသူတို့ကအကုန်လုံးကိုတည်နေတယ်သူတို့လိုဗီဒီယိုဖန်တီးချင်တာဒါပေမဲ့ငါကသူတို့လောက်မတော်ဘူးမသိဘူးမတတ်ဘူးဆိုပြီးတော့ကိုလည်းပဲတစ်ခုရဲ့အောက်ဆွဲချလိုက်တယ်အလျှော့ပေးလိုက်ဒီနေရာမှာခုမှ YouTube blogger တဲ့စောင့်ဝင်မဲ့လူတွေတက်စား YouTuber တွေကြုံနေရတဲ့ပြဿနာကိုထောက်ပြလိုက်တယ်လို့ရေးလဲ research လုပ်လဲဆိုတာတွေကိုတခြားကြံခဲ့ပြီးနေတူတယ်ကျွန်တော် storytelling နဲ့ script ကိုဘယ်လိုပေါင်းလဲဒီအချက်တွေကိုကျွန်တော် step by step ဒီဗီဒီယိုမှာရှင်းပြပေးပါမယ်ဒီနေရာမှာအပေါ်ကကျွန်တော်ထောက်ပြလာတဲ့အချက်ကိုလုံးရဲ့ဖြည့်ရှင်းချက်ပေးမယ်လို့ပြောလိုက်တယ်ဗီဒီယိုကိုအစအနေဒီနေရာအထိကြည့်လာတဲ့လူကဗီဒီယိုဘယ်လိုပဲဖြစ်စောင်းအောင်ကြည့်တော့မှာပဲဘာလို့လဲဆိုတော့သူကြုံနေရတဲ့ပြဿနာတွေကိုဘယ်လိုဖြည့်ရှင်းရလဲဆိုတာကိုဒီဗီဒီယိုမှာရှင်းပြပေးထားတာကိုအဲ့ဒါကို psychology လို့ခေါ်တယ်psychology ကို storytelling ဒါမှမဟုတ် editing မှာအသုံးပြုတတ်မယ်ဆိုရင်တော့ viewer ရဲ့ brain ကို hack လုပ်လို့ရတယ် control လုပ်လို့ရတယ် psychology ကိုသုံးပြီးတော့ viewer ရဲ့ attention ဘယ်လိုယူရလဲဆိုတဲ့ဗီဒီယိုကိုတော့ကျွန်တော် channel မှာသင်ပေးထားပါတယ် research လုပ်မှုကျွန်တော်ပြောပြတဲ့အချက်တွေကမလုံလောက်သေးဘူးဆိုရင်တော့ comment မှာအောင်းတူ research လုပ်တာမှန်းခဲ့လိုက် AI နဲ့ကိုသိချင်တဲ့အကြောင်းအရာတစ်ခုခုရဲ့ full detail လို့ဘယ်လိုထုတ်လဲဘယ်လို research လုပ်လဲဆိုတာရယ် research technique တွေကိုနောက်လာမယ့်ဗီဒီယိုမှာရှင်းပြပေးပါမယ်